ဟေးယောဝလုံးပဲမင်္ဂလာပါ။အောက်တိုဘာ2ရက်နေ့ညနေပိုင်းအထူးစပယ်ရှယ်သတင်းများကိုပထမဆုံးလူရင်းတူရှင်တင်ဆက်တော်မှာဖြစ်ပါတယ်။ပြီးမှနောက်ဗီဒီယိုလေးတွေလည်းကြည့်ရမှာဖြစ်ပါတယ်။ကျွန်တော် channel ကို like subscribe မလုပ်သေးရင်ကြေပျော်ပြီးတော့လှုပ်ပေးကြပါလို့ပထမဆုံးတောင်းဆိုချင်ပါတယ်။ဒါဆိုရင်တော့စကြရအောင်။ကချင်ပြည်နယ်မစ်ချနာမြို့နယ်တီရန်ရွက်ကျေးရွာစီစစ်ကောင်စီစခန်းတုံးခုကို KIA ကတင်ပိတ်ထားတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တတင်းနောက်တင်းမလေးတိုင်းစင်ကူမြို့ရှိရတရာမြို့ဆိုထီကျေးရွာစခန်းတင်တိုက်ပွဲအတွင်ငါရက်ကြာပုံအောင်နေသည့်မြို့ဆိုထီခေါဆောင်တဦးကိုအစာရေစာပြက်လက်သည့်ပုံစံဖြင့်အရှင်ဖမ်းမိခဲ့တယ်လို့သိရှိရပါတယ်။စိတ်ခေါ်မှာဘူး။သူဘာတွေစားခဲ့မလဲစဉ်းစားကြည့်တော့နော်။ကျွန်တော်တင်တာငါရက်တောင်ကြာတယ်ဆိုတော့ဒီကောင်တွေစားမှာပေါ့အခေါင်ကနော်။ဒီချက်တာပေါ့။ဒီကောင်စားတဲ့မြို့ဆိုထီခေါဆောင်လို့နာမည်ပေးရမှာပေါ့ကွာ။ကောင်းလိုက်တဲ့တတင်းနောက်တင်းစစ်ကောင်စီကရှမ်းမြောက်ရှစ်ဆုံမှုအပေါ်တယောက်ကိုစိတ်ကောက်ရွံ့မြင်းတော်တုံးဖိနှင့်ချောက်ကျင်မြောက်တွေ့ဆုံမိ hiking ဆွေးနွေးပွဲအားမတက်ရောက်ပဲစစ်ရဲအရာအရှင်မင်းလောက်ဆောင်ရန်ပြင်ဆင်နေကြောင်းသိရှိရပါတယ်စိတ်ကောက်တတ်တာလားဗျကြီးကဟမ်ငတို့လှိုင်ကစိတ်ကောက်တတ်တာလားလို့တုံးနေချင်းတော့စစ်ရဲတွေမင်းတက်လာတော့မင်းဆိုတော့အစကလေးကမင်းတက်တာပဲဘာထူးလို့လဲကွာမင်းတက်ကြည့်ပေါ့ကွာဆူလိုက်ပုံလိုက်ကမြတော့တည်ကြမှာပေါ့ကွာကောင်းလိုက်တဲ့တတင်းနောက်တင်းရှမ်းပြည်နယ်မြို့ပိုင်းလာရှုမြို့အရှိမြို့တိုင်းစစ်ဌာန6ဝင်းရဲတွင်ရှိကတင်တရာစစ်ဆေးရုံတပ်နှင့် MNDAA တို့အကြတိတ်ပွဲတွင်တိုင်းမူဟောင်းဘူချုပ်စုတင်းအကူရဲအရာရှိဘူမှုအပါအဝင်ဒဏ်ရာရစစ်အရာရှိကြီးတချို့အပါအဝင်စစ်ခွေ40ကျော်တည်ဆုံသည်ဟုသိရှိရပါသည်စိတ်မကောင်းပါဘူးတဝင်ချူလိုက်တာကောင်းလိုက်တဲ့တတင်းတော့တတင်းရန်ကုန်တိုင်းမြို့ဥကလပမြို့နယ်အမှတ်2ရပ်ကွက်အောက်ချုပ်ရေးမှုရုံးတွင်ဘုံပုတ်ကွေးမှုဖြစ်ပေါ်တယ်လို့သိရှိရပါတယ်ထိခိုက်တည်ဆုံးသူအတိအကျမတိရရှိသေးပါဘူးအောက်ချော်ရင်မှုတည်ပါစေလို့ဆုတောင်းလိုက်ပါတယ်ကောင်းလိုက်တဲ့တတင်းနောက်တတင်းတနင်္သာရီတိုင်းပလိုရွာကစစ်ကောင်စီခန့်အောက်ချော်ရင်မှုနေအင်ကိုမိုက်ဖောက်ခွဲပျက်စီးတယ်လို့သိရှိရပါတယ်ကောင်းလိုက်တဲ့တတင်းအကုန်လုံးကျွမ်းပါစေနောက်တတင်းချင်းပြည်နယ်မတ္တပီတင်းတိုက်ပွဲအတွင်ထွက်ပြေးခဲ့တဲ့စစ်ကောင်စီတပ်သားနဲ့တပ်မီးသားစုဝင်60ကျော်ကို73ပန်းအဖြစ်ချင်းလန်းကောင်စီပူပုံတက်တွေကဖမ်းဆီးထားတယ်လို့သိရှိရပါတယ်။အရင်ကဖမ်းဆီးထားတဲ့200ကျော်ကတော့ချင်းဘရာဒါအဖွဲ့ကဖမ်းထားတာဖြစ်ပါတယ်။အခုတော့ချင်းလန်းကောင်စီအဖွဲ့ကဖမ်းထားတာဖြစ်ပါတယ်။မကြံတော့ဘူးလို့ကျွန်တော်ထင်ပါတယ်။အကုန်လုံးပါသွားပြီပေါ့နော်။ကျွန်တော်ထင်တာပေါ့။ကောင်းလိုက်တဲ့တတင်း August 2ရက်နေ့ရဲ့ညနေပိုင်းအထူး special တတင်းကတော့ဒီလောက်ပါပဲ။ကြည့်ဒါဆိုတော့ကျွန်တော်တို့ပထမဆုံး PDF ရေးပုံမြောက်ကို Sky Time ထီချိုင်မြောက်နေဒေတာခံပြည်သူမြောက်ကကျူဆူတဲ့ဗီဒီယိုဖြစ်ပါတယ်။ထီချိုင်မြောက်ကတော့စစ်ခွေကင်းစင်တဲ့မြောက်ဖြစ်ပါပြီနော်။အဲဒါကြောင့်ကျူဆူတဲ့ဗီဒီယိုလေးတွေဖြစ်ပါတယ်။အတူပြုကြရအောင်။ဖိတ်တယ်နော်။ยิ้มมาเน่บาเน่ล้าไล่ดาบอYeah.
စစ်ခွဲမရှိတဲ့မြောက်ရွာနေမိမှာဆိုတော့တအားပြောကြတယ်ကွာပြီးသူတယ်နော်ဗီဒီယိုရိုက်တဲ့ပုံစံတွေလည်းမိတ်တယ်ကွာ drone နဲ့ရိုက်တာနော်စစ်ခွဲတွေခင်ဗျားတို့အဲ့လိုမျိုးတစ်ချက်လောက်ဗီဒီယိုရိုက်ပေးကြပါဦးလို့တောင်းဆိုချင်ပါတယ်ဟုတ်ကဲ့ပါလားဆိုတော့နောက်ဗီဒီယိုကိုရှေလေးပြောသွားတဲ့မောင်တို့ကခွဲအောင်လိုင်းရဲ့တပည့်တွေတည်ဆုံသွားတဲ့အကြောင်းနဲ့ခွဲအောင်လိုင်းကိုဒီဆိုတဲ့ဗီဒီယိုဖြစ်ပါတယ်ဒါမှမိတ်ပါတယ်မြန်မာစစ်ကောင်းဆောင်ကမွေးထားတဲ့မီဒီယာတွေကအေးအေးကအာဆာနဲ့ပေါင်းနေဘာနဲ့ပေါင်းနေအခုအာဆာခေါင်းဆောင်အရှိတ်ဦးလာစကားပေါက်တောင်မှာတော်တော်ပေါက်တာနော်မောင်တော်မှာဖြစ်တဲ့တိုက်ပွဲမှာမြန်မာစစ်ခေါင်းဆောင်မွေးပြီးတော့လာစာပေးယူနီဖောင်းပေးလက်နက်ပေးထားတဲ့မွတ်စလင်432ဦးအလောင်းကိုမင်းအောင်လိုက်မင်းမီလာရှုပ်ပေးပါမင်းတကြိုပေးပါသူတို့ဘာသာရေးအရာသေးကုန်သေးကုန်နော်မင်းတို့ကလေဟိုဘာကောင်လဲနမေတုံးဘာကြော်မျိုးဘာလဲမသိဘူးကြော်မျိုးမင်းရအာစာနဲ့ဘလူဖြစ်တယ်ဘသူနဲ့ဘလူဖြစ်တယ်ပေါ့ကွာအခုတမရ432လောက်မောင်တော်မှနော်ငါမသေးကြရင်မပြောဘူးနော်ကိုရှေးကွာမင်းတို့တက်ထားတဲ့လက်နက်တွေမင်းတို့စစ်တပ်ကပေးထားတဲ့လက်နက်တွေပါရတာနော်မင်းတို့စစ်တပ်ကပေးထားတဲ့စစ်မှုတန်းကပ်ပါအိတ်သေးမှထည့်ထားတဲ့ကောင်ကြီးအခုသူတို့ရဲ့ခေါင်းဆောင်မတာပေါ်ပါပြီသိပါပြီအဲ့ဒီကောင်ဘယ်ရလဲပါကစ္စတန်လေဖောက်ခွဲရေးအစ်ပတ်လေကဲမင်းအောင်လိုက်မင်းထွက်ပြောလိုက်ကွာအဲ့ဒီကောင်ဘယ်မှာမွေးတယ်ဘယ်မှာကြီးတယ်နော်နောက်ဆုံးကွာဘင်္ဂလားဒေ့အစိုးရပါပါတယ်ကွာဒီကိစ္စတွေလုံးငါအကုန်သိတယ်ဩအမျိုးချစ်ပြီးအမြင့်ချိုးခဲ့တဲ့ကောင်ငါဆဲလိုက်ရင်တော့လေငါ့ကိုရိုင်းနေပြောရအောင်မယ်ရိုင်းမစဲခွေးမတာခွေးမတာခွေးစားထုတ်ကြီးခင်းသွားပြီခွေးတခိုးတွေအောက်တန်းစားတွေတတိုင်းပြည်လုံးမင်းစစ်သားတွေတည်နေတယ်ကွာမင်းသားကတမတ်ဖွဲ့မဆိုင်ငားရောင်ပြိုင်ဘက်မရှိတူတဲ့လေးလံအောင်နေတဲ့မင်းကလည်းကွာငါတိတ်မပြောချင်ပါဘူးဂရိအင်ပါယာကြီးကျဆုံးသွားတာလေအတေချတော့ဖတ်လိုက်အောင် fall of the room ဆိုပါလို့ဖတ်ကြည့်လိုက်အောင်အားလုံးဟာအာဂရိတရားနဲ့ကြဆုံးသွားတာခွေးမသားရဲ့တိုင်းပြည်တစ်ခုလုံးရဲ့လူမျိုးအားလုံးရဲ့ဂုံတိတ်ခါเนาะအဲ့ဒီလူမျိုးအားလုံးရဲ့ကိုကျင့်တရားနဲ့เนาะလူသားအရင်းမြစ်အားလုံးကြဆုံးသွားအောင်လုပ်တာအာဂရိတရားခွေးမသားမင်းအောင်လားခွေးမသားအဆင်းလောက်ရှိတာကွာABCD တော့ကောင်းကောင်းမတတ်ဘူးကွာအဲ့ဒါကိုအနော်တာမင်းဝင်စားတယ်တဲ့ငါနဲ့နော်ဘယ်လိုဆောက်ယူနေနဲ့ဗမာပြည်ကိုတီးဆောက်နေကြမှန်းမသိတာမနေ့ကမလို့လာရှုပ်ပို့တဲ့လူတွေရောငါတင်ခဲ့တယ်လေအကုန်လုံးမตาတွေပေါမိသားဖြစ်ရသလားလူလူချင်းတတ်ပြီးတော့အဖြေရှာနေတဲ့ခွေးမသားဟုတ်လားမင်းအောင်လားငါမင်းနဲ့တွေ့ပါလိမ့်မယ်ငါသတင်းတောက်တော့ငါကင်မရာနဲ့မင်းစောက်ခွက်နဲ့ဟတ်တော့အောင်ရိုက်ကြချမ်းပြီဘွဲဘွဲအစည်းဝေးတစ်ခုမှာတော့မင်းကောင်းကောင်းတွေ့လိမ့်မယ်ဝေးမာတာငါတိုင်းပြည်သူပြည်သားတွေအယံရိုးရှင်းတယ်ဟုတ်တယ်အယံစင်ပယ်ဖြစ်တယ်အယံစေတနာကောင်းကြတယ်ဟွန်းဟမ်မင်းလို့ခွေးမာတာနဲ့လော်ဘီတွေပေါင်းပြီးလှော်တာခွေးမာတာငါပြောပြီနော်ဟဲ့ကောင်မင်းကြိုက်တဲ့လော်ဘီမွေးလိုက်ခွေးမသားရဲ့ခွေးရမွေးခွေးပဲဖြစ်တယ်ကွာဒါပေါ့ဟုတ်ပြီလားမတ်တာဖတ်မင်းတို့ထိုးလိုက်ကွာငါကြည့်အခုမင်းတို့မွေးတဲ့မွတ်စလင်ခေါင်းဆောင်ဖောက်ခွဲရေးပါကစ္စတန်နိုင်ငံသားကြီးစကားပေါက်လို့ပေါက်သွားတယ်ဗျာကဲမင်းအဲ့ကပဲကြံတော့ရှိတ်ဟာစီနာဘာလို့အမှန်မသိဘူးဖြစ်နေโอเคနောက်တစ်ခွက်ထပ်ရွှေ့ပြ What the fuck ရဗင်္ဂလားဒေ့ရှ်ပါမင်းကြည့်လိုက်မင်းတို့မတရားကြဘူးကွာမင်းတို့တိုင်းပြည်ပေါ်လဲမယိုသားဘူးတိုင်းရင်းသားလူမျိုးဘောင်းစုံပေါ်လဲမယိုသားဘူးမင်းတို့အဲ့ဒီလူမယိုသားပဲ ਨੇ ဟာဟိုတာတိုးတက်နေပြီဒီကအမတ်တာအငါဆဲမီလို့ပဲဆဲကွာဆဲတာမကြိုက်တာစေတနာကောင်းကောင်းနဲ့ပြောနေတာစောက်ယိုသားမှုတစ်ခုမှမရှိဘူးမင်းကယူထားလက်ထက်ရောမင်းရဲ့ပြဿနာကိုပြည်သူအများအားလုံးသိအောင်နောက်ဆုံးပြောလိုက်ပါမယ်ရုံးတက်တာ
ยูนิฟอร์ม2ซုံเนี่ยแตะอ่ะบาดเด้มะแน่วินญีฐานะดิโอบรีฟิงไปโพด้วยดุยายีดุตัมมะระอะนีเนี่ยไต่ป่องเนี่ยปะโซโหวุบพี่รอบรีฟิงไปอ่ะบาดเด้ณีกินมาสิบแบสัญญาฐานะเนี่ยตะคาเปียวสู่โพด้วยနောက်ထပ်စစ်ယူနီဖောင်းကြီးပြန်လဲရပါတယ်တဲ့တနေ့ကိုယူနီဖောင်းနှစ်စုံနဲ့တက်နေရတာခွေးမသားမင်းအောင်လှိုင်ဆိုတာကိုတနိုင်ကံလုံးတိအောင်ပြောလိုက်မယ်နော်မနဲ့ရုံတက်ရင်အရက်ဝတ်နေတဲ့နော်နေကြီးစစ်ဘက်ဆိုင်ရာနဲ့တွေ့စစ်ယူနီဖောင်းပြန်ဝတ်ပြီးတော့ဒီကောင်ခေါက်သွားပြီလို့ခေါက်နေပြီလို့နော်ကြားဖြန့်ခေါင်းဆောင်ခွေးသခိုးအားလုံးရဲ့ခေါင်းဆောင်တိုင်းပြည်ကိုဘာသာဆုံးစောင့်မေးပွဲကြခဲ့တဲ့ခေါင်းဆောင်စီးပွားရေးလူမှုရေးယဉ်ကျေးမှုနိုင်ငံတကာဆက်ဆံရေးကုန်ထုတ်လုပ်ရေးလမ်းပန်းဆက်သွယ်ရေးလုံခြုံရေးတရားစီရင်ရေးပညာရေးကျန်းမာရေးအကုန်လုံးစောင့်မေးပွဲကြတဲ့ခေါင်းအဲ့ဒါကိုအနော်ယထာမင်းဝင်စားတာတဲ့ကဲဘောမာရီရေးဆက်တာမလိုက်ငါသမတော့အခုပွဲကတော့စောက်ရမ်းလှတယ်ပါကစ္စတန်နိုင်ငံကနေပြီးတော့လာပြီးတော့အာဆာလုတ်တဲ့ကောင်မတာဖတ်သွားပြီဆိုတာကိုနော်မင်းအောင်လှိုင်ပေးထားတဲ့လက်နဲ့ရိတ်ခါလစာတီနဲ့မတာဖတ်သွားပါလေဆိုတာပြီးအောင်ပြောလိုက်ပြီဗျာကဲတည်င်းကမမှန်ရင်ဘတော်မှမပြောဘူးနော်အဲ့ဒီ front line တွေမှာကိုရှယ်လေးကိုဒါလိုက်တည်င်းပို့နေတာလေဟုတ်ပြီလားကျွန်တော်မရိုက်ဘူးဗျာကျွန်တော်ချစ်တယ်ကျွန်တော်လိန်နာမကြိုက်ခိုးတာမကြိုက်သူတပားသူတို့ပေါ်မှာခေါင်းပုံဖြတ်အမျက်ထုတ်ပြီးအကျင့်ရုပ်တာမကြိုက်ကျွန်တော်တိုင်းပြည်ကိုကျွန်တော်မှန်မှန်ကန်ကန်တိဆောက်ချင်တယ်လူတိုင်းဟာအဲ့ဒီတိုင်းပြည်ပေါ်မှာရှိနေတဲ့လူသားအရင်းမြစ်နဲ့ရတဲ့ရထိုက်တဲ့အခွင့်ရေးရရမဲ့တိုင်းပြည်မျိုးဖြစ်စေချင်တယ်ဗျာခင်များတို့ဒီမိုကရေစီတွေဆိုရှယ်လစ်တွေကွန်မြူနစ်တွေလာပြောမနေနဲ့အရေးပြောပလိုက်ဟုတ်ပြီလားတဘောချရဲကောနော်ပြောတော့ရမှန်တယ်တဘောချရဲကုရှေဒီညာကုရှေမဟုတ်ဘူးဦးလေးကုရှေလေးဒီညာပြောတော့တာတဘောချပါတယ်လို့နော်မိုက်တယ်ကေဒါဆွင်တော့ပြောင်းကြည့်ကမအားလာနဲ့သူ့ဘူမှုတွေကိုဘလူပြောလိုက်တာချက်တော့နားချင်းကြည့်အောင်ဒီရလူတွေသူဘာကြောက်ယူတာလဲအရန်ကိုကြောက်အကြောက်လွန်သွားတာလားဘာကြောင့်လဲဆိုတော့ဒီရာဒူးတွေကပဲသူ့ကိုကာကွယ်ပေးနေတဲ့ပုံစံမျိုးဖြစ်နေတာအဲဘယ်လိုခေါ်မလဲဆိုတော့ကာကွယ်ဦးစီးချုပ်ကိုတခါလဲသူယာယီသမရဦးမင်းအောင်လှိုင်မှကာကွယ်ဦးစီးချုပ်ကိုတတန်းတိုးခွင့်ပေးလိုက်တယ်ဆိုတော့အဲပုံစံမျိုးတွေကကြတော့တိုင်းတိုင်းပြည်ပြည်ကမှကြားလို့မှမတင့်တော့ဘောဗျာနော်အခြေခံဥပဒေကယူတယ်ဟဲ့ဆိုရှင်အနိုင်ဆုံးတော့ကိုယ့်ရဲ့ကာလုံထဲမှာသွေးနှွေးညှိနှိုင်းမှုရှိရမယ်သွေးနှွေးညှိနှိုင်းမှုနဲ့မြင်းခုန်မှုရှိရမယ်ပြီးလုံထုံးလုံးဤအဖြစ်အခြေခံဥပဒေခုံရုံးတို့ဘာတို့ရဲ့ဒီအခန်းကဏ္ဍပါရမယ်ဘယ်အခန်းကဏ္ဍမှမပါဘူးဟိုနိုင်ငံတစ်ခုရဲ့တယုတ်ကပျက်စီးသွားပြီကာလုံတယုတ်ကလည်းပျက်စီးသွားပြီအခြေခံဥပဒေရဲ့တယုတ်ကလည်းပျက်စီးသွားပြီဟောဒါကအရှိတရားပဲအခြေခံဥပဒေတယုတ်ကြီးတယုတ်မမှန်ဘူးပျက်စီးသွားပါပြီအခြေခံဥပဒေကိုကိုစိတ်ကြိုက်ကာကျုပ်စိတ်ကြိုက်လူသလိုပေါ်တယ်လူသလိုပြောတယ်လူသလိုလုပ်ပြီးတော့လူသလိုအာဏာယူတယ်ဒါမျိုးယူလို့ရပါတယ်လို့များလေခင်ဗျားတို့ဘယ်ဘိုးတော့ဘယ်ဘာမှမဟုတ်တော့ဘယ်ဒီမကဘာယဉ်ကျေးမှုကတင်ထားလဲတော့ကျွန်တော်မသိဘူးပေါ့ဗျာနော်နောက်ဆုံးမိတ်ပေါ့ဗျာကာလုံဆိုတာမျိုးဟာဆွေးနွေးညှိနှိုင်းမှုတွေနဲ့တွားတဲ့နေရာဖြစ်တယ်အဲ့လိုဆွေးနွေးညှိနှိုင်းမှုတွေတွားတဲ့နေရာမှာဘယ်သူကမှဒါနဲ့ပတ်သက်ပြီးတော့ပြောဆိုရဲတာလည်းမရှိဘူးပြောဆိုပြီးအောင်တယောက်ယောက်ကစပြီးတော့စန့်ကျင်မှုတွေရှိလာရင်ဒါကိုဆက်လက်ပြီးတော့ခြေတင်ဆွေးနွေးပြီးတော့ခြေခံမှုတွေခုံရုံးရဲ့အခန်းကဏ္ဍလည်းပါအောင်မယ်အဲ့တော့ဘယ်အခန်းကဏ္ဍမှာမပါတဲ့အခါကျတော့ကျွန်တော်ကြည့်ရတာတော့လုံးဝကိုတယုတ်ပြက်လွန်သွားပါပြီเนาะချိန်ခံဥပဒေအဖြစ်လည်းတေးုပ်ပြတ်သွားပါပြီကျွန်တော်တို့ကာလုံတေးုပ်ကတော့လုံးဝပြက်စီးသွားပြီဒီဘူချုပ်တွေပေါ့ဗျာနောက်ပိုင်းဘူချုပ်တွေကျွန်တော်တော်တော်အံ့ဩမိတယ်ဘူချုပ်တွေရောအဘူမူးချုပ်တွေရောเนาะနောက်ထပ်ပြောမှဆိုရှင်ဘူဟာမူးတွေကအဆပေါ့เนาะတော်တော်သွေးကြောင်တဲ့သူတွေများဟိုအထက်ဆက်အထက်ကဘူချုပ်တွေကြီးလိုက်လို့ရှိရင်လေသူတို့ဘဝလုံကြော်သူတို့ယုံကြည်နေရပါလဲဆိုတော့စစ်တပ်ကသူတို့ကိုကာကွယ်တာမဟုတ်ဘူးသူတို့ထင်တာကသူတို့ရဲ့ယာတူးကသူတို့ကိုကာကွယ်ပေးနေတာယာတူးကြီးလေလုံကြုံလေຢາດູຈີ້ລະລົງຈົ່ງນີ້ຜິດແຫຼະໄອ້ຕົວຈາຫມົດລະອຸເມອອນໄລນີ້ຢາດູຈີ້ລະລົງຈົ່ງນີ້ສອນດີເທັມມາຕົວອຈောက်ເສດລະຍັງມ້າລະບໍ່ຢາບາແຫຼະອືຫືຕົວຢາດູໂອໂອບີ້ລົງຈົ່ງສຸຍຕະມະລະຢາດູບາເນາະຕະມະລະຢາດູບາຕາວິນໂອບາຕົວຢູ່ໄລຕູຕໍຕໍລົງຈົ່ງຕົວປູຕູຄິດແຫຼະດຸດຍາບູບູປູຈົ່ງຈີ້ແຫຼະ
သူတို့ကလည်းဒါသူတို့ရာထူးတွေကာကွယ်ပေးထားတော့မှာပဲเนาะတိုင်းမှုတွေစကခမှုတွေဒီပုံကိုတွေကြတော့သူတို့ကြမလုံခြုံမလုံခြုံတဲ့ခါကြတော့ရှင်းန်းစစ်မျက်နှာကိုသူတို့မလိုက်မဟုတ်လိုက်တယ်တိုက်တယ်ဒါပေမဲ့တော့အဲဘယ်လိုကောင်းမလဲဆိုတော့ဘန်ကာတွေကလုံးဝမထွက်တဲ့ဘန်ကာတွေကလုံးဝမထွက်တဲ့ဒီပုံမှုချုပ်တွေကပုံများတယ်သူတို့ကတော့ဘန်ကာတွေကနေပြီးတော့တစ်ချိန်ကြည့်ပေါ့နော်အမိတ်ပေးမယ်အမိတ်ပေးမယ်အမိတ်ပေးမယ်နော်ရှင်းန်းမှာသူတို့ကတိုက်သားဆိုတော့လေမတိုက်ဘူးအဲသူတို့ဘန်ကာတွေကအမိတ်ပေးမယ်ချင်းမနေမကောင်းရင်ပြေးဖို့อ่ะသူတို့อ่ะပြင်ထားပြီလားဟိုကတော့ဘန်ကာထဲမှာလုံအောင်ပုံနေတယ်တေချာတာပေါ့ကွာပြန်ကြည့်อ่ะเนาะပြန်ကြည့်อ่ะသူ့အဘကအမှန်တိုင်းဒေးဆိုရေးတယ်တချက်စစ်ခွဲထုတ်ခံတဲ့သူတွေကတိတ်မဆိုရေးဘူးပြန်ကြည့်တော့တချက်နိုင်ငံမှာနေတယ်ဆိုတော့ဆိုရေးတာပေါ့ကွာဒီကဆိုတော့တာလဲခေါင်းပါတယ်ဂျေးဥတီပါတယ်လို့နောက်မှာလဲမြန်မြန်ဆော့ပေးပါလို့เนาะပြန်ကြည့်ဟုတ်ကဲ့ပါတော့ချစ်တော်ဒီနေ့ညနေပိုင်းတော့ဒီလောက်ပါပဲเนาะကျေးဇူးများချစ်တင်ပါတယ်ကျမကြီးကိုစိတ်ချပါ I love you all God bless you all ကျွန်တော်အရေးတော်ပုံအောင်နေပါပြီအာတင်းထကြပါ